အားလုံးပဲမင်္ဂလာပါဒီနေ့တော့ခတ်ဆွဲပြုတ်ဦးခလုတ်လေးလေးလေပြသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦး Take Uni YouTube channel ကနေမွေးထွေးစာကြိုဆိုပါတယ်ဒီမှာခတ်ဆွဲပြုတ်ဦးလေးတလုံးရောက်လာပါတယ်ခလုတ်ကနှိပ်မရတော့ဘူးဖြစ်ပါတယ် ဒါကိုမဖြုတ်ခင်မှာမီကြိုလေးထိုးပြီးတော့စမ်းပြမှာဖြစ်ပါတယ်မီပလက်ကြိုလေးဦးမှာတတ်ထားလိုက်ပါတယ်ပြီးရင်ပလက်ခုံမှာမီကြိုလေးထိုးလိုက်ပါတယ်ပြီးရင်မီကလုတ်လေးဖွင့်ပြမှာဖြစ်ပါတယ်မီကလုတ်လေးဖွင့်လိုက်ပါပြီ မကလောရနိုင်မရအောင်ဖြစ်နေပါတယ်ဦးလည်းလုံးဝမပူပါဘူးဒါဆိုရင်ဒီကလုတ်လေးပြန်ပိတ်လိုက်ပါမယ်ဆိုရင်ဒီဦးလေးကိုပြုပြင်ကြည့်မှာဖြစ်ပါတယ်ဒါဆိုရင်ဒီဦးရဲ့နောက်ဖုံးကိုဖြုတ်မှာဖြစ်ပါတယ်ဒီမှာစကူနှလုံးရှိပါတယ် ဒီစကူလေးနှလုံးကိုဖြုတ်ထုတ်မှာဖြစ်ပါတယ်ဒီအထင်းကကျိုးလေးတွေခဏဖြုတ်ထားမှာဖြစ်ပါတယ် ဒီအပြားတော့ဒီအလယ်မှာ ပြန်လာတက်ရမှာဖြစ်ပါတယ်ဒီအနီရောင်နဲ့အနီရောင်ဖြုတ်လို့ဒီနားမှာကွိုင်ထိတ်ဆက်မှာလာပြီးတော့တက်ရမှာဖြစ်ပါတယ်နားဖြုတ်ထားမှာဖြစ်ပါတယ်ဒီဘက်ကွိုင်ထိတ်ဆက်ကကျိုးကိုလည်းဖြုတ်လိုက်မှာဖြစ်ပါတယ်ပြချိုးလည်းဖြုတ်လိုက်မှာဖြစ်ပါတယ် ဒီအနေအချိုးကိုလည်းဖြုတ်လိုက်မှာဖြစ်ပါတယ်ဒီခလုတ်လေးကိုဖြုတ်ထုတ်မှာဖြစ်ပါတယ်ဒီမှာခလုတ်အသစ်ဝင်ထားတာရှိပါတယ်ဒီခလုတ်လေးနဲ့အစားထိုးမှာဖြစ်ပါတယ် ဒီအစကအလင်စားဖြစ်ပါတယ်။အလင်စားမှာထိုးပေးလိုက်ပါမယ်။ပြီးရင်ဒီဘက်အစကညာဘက်အစားဖြစ်ပါတယ်။ညာဘက်အစကိုတော့ဒီညာဘက်မှာပဲပြန်တက်ပေးလိုက်မှာဖြစ်ပါတယ်။ခလုတ်လေးကိုမီတာနဲ့တိုင်းချင်မှာဖြစ်ပါတယ်။ လောလောဆယ်ပိတ်ထားတဲ့အနေအထားမှာပိတ်ထားတဲ့အနေအထားမှာဒီညာဘက်အငုတ်ကအဆက်အသွယ်မရှိပါဘူးဒီဘက်အငုတ်နှစ်ခုလည်းအဆက်အသွယ်မရှိဘူးဖြစ်ပါတယ်ခလုတ်ကိုဖွင့်လိုက်မှာဖြစ်ပါတယ်ခလုတ်ဖွင့်လိုက်တဲ့အချိန်မှာဒီညာဘက်နှစ်ခုကအဆက်အသွယ်ရှိတာဖြစ်ပါတယ် ခလုတ်လေးကိုဒီတိုင်းပဲပြန်ပြီးတော့တက်ဆင်ပေးလာမှာဖြစ်ပါတယ်ပြီးရင်ဒီမှာမီးဒီလေးပြုတ်နေပါတယ်ဒီမီးဒီလေးကိုလည်းဒီမှာတက်ဆင်ပေးရမှာဖြစ်ပါတယ်မီးဒီလေးကိုတော့ဒီနားမှာပြန်ပြီးတော့တက်ဆင်ထားပေးတာဖြစ်ပါတယ်ပြီးရင်ဒီကျိုးတွေကိုပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ် ဒီကျိုးအနီရောင်ဖြော့ဖြော့လေးကတော့ဒီတမစ္စတာခလုတ်ကိုဆက်သွယ်ပေးရမှာဖြစ်ပါတယ်ဒီတမစ္စတာခလုတ်ကိုလာမဲ့ကျိုးကတော့ဒီအနီရောင်ဖြော့ဖြော့လေးရဲ့ဒီအပြာရောင်ကျိုးလေးရဖြစ်ပါတယ်ဒီကျိုးနှစ်ချောင်းကတော့ဒီတမစ္စတာခလုတ်ကိုလာရမှာဖြစ်ပါတယ်ပြီးရင်ဒီကျန်တဲ့ကျိုးနှစ်ချောင်းကတော့ဒီ
ပူကွန်ရဲ့ထိတ်နှစားကိုတက်ဆင်ပေးရမှာဖြစ်ပါတယ်ဒီမှာဖြူစ်လေးကတော့ကျွန်တော်ဖြုတ်ထားတော့တွေ့ရပါတယ်ဒီဖြူစ်ကိုတော့မတုံဘူးဖြစ်ပါတယ်အခုပြန်ပြီးတော့တက်ဆင်မှာဖြစ်ပါတယ်ဒီအပြာရောင်လေးနဲ့ဒီအနီရောင်ဖြော့ဖြော့လေးကိုဒီတာမစ်စတာလေးမှာတက်ဆင်လိုက်ပါမယ်အနီရောင်ဖြော့ဖြော့လေးကိုအရင်တက်လိုက်မှာဖြစ်ပါတယ် ဒီကလေးလေးကအားမရှိတော့လို့နည်းနည်းလေးလက်ရောင်လေးနဲ့နည်းနည်းလေးညက်ပေးမှဖိပေးမှဖြစ်ပါတယ်အနီရောင်ဖြော့ဖြော့လေးကိုတော့တက်ဆင်ပြီးတော့ဖြစ်ပါတယ်ဒီအပြာရောင်လေးကိုတက်ဆင်ပေးမှဖြစ်ပါတယ် ဒီရင်ဒီအနီရောင်နှစ်ကျိုးနဲ့အနီရောင်ဖြော့ဖြော့လေးကိုဒီအပူကွန်ရဲ့ထိတ်ဆန်းတဲ့ဆာမှာပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ဒီထိတ်မှာတက်ဆင်လိုက်ပါတယ်ဒီရင်ကျန်တဲ့ဒီညက်ကလေးတစ်ခုကိုတော့ဒီဘက်ကွန်ထိတ်ဆန်းမှာ ဒီထိတ်ကြမှာတက်ဆင်ပေးလိုက်တာဖြစ်ပါတယ်ဒီလိုပုံစံလေးရလာမှာဖြစ်ပါတယ်အပြာရောင်နဲ့အနီဖြော့ဖြော့လေးကိုတော့အလဲတာမစ်စတာမှာတက်ဆင်ထားပေးတယ်ဒီကြံတဲ့ကျိုးနှစ်ချောင်းပူထားတဲ့နှစ်ချောင်းစီကိုတော့ဘူကွန်ရဲ့ထိတ်နှစားမှာတက်ဆင်ပေးလိုက်တာဖြစ်ပါတယ် မြဲနေအောင်စကူလေးကိုတက်ဆင်ပေးရမှာဖြစ်ပါတယ်။ဒါဆိုရင်ဒီကလုတ်လေးကိုလဲပြီးသွားပြီဖြစ်ပါတယ်။ဒါဆိုရင်မီကျိုးလေးထိုးပြီးတော့စမ်းခြင်းမှာဖြစ်ပါတယ်။မီကျိုးလေးထိုးလိုက်ပါပြီ။ဒီရင်ဒီဘက်မှာ မီကျိုးလေးတက်လိုက်ပါတယ်ပြီးရင်ဒီမီကလုတ်လေးဖွင့်လိုက်ပါတယ်ဒီဦးကလုတ်လေးဖွင့်ခြင်းမှာဖြစ်ပါတယ်ဒီမှာမီလေးလင်းလာတာကိုတွေ့ရမှာဖြစ်ပါတယ်ဦးတန်းလိုက်လားဆိုတာကိုတက်စတာလေးနဲ့စမ်းခြင်းမှာဖြစ်ပါတယ်ဦးကတန်းတော့မလိုက်ပါဘူး ဘူအပူလာပါပြီ။ဒါဆိုရင်ဒီခလုတ်ခဏပိတ်ထားပြီးတော့ရေလေးထည့်ပြီးတော့ရေလေးတည်ခြင်းမှာဖြစ်ပါတယ်။ဦးတဲ့ကိုရေလေးနည်းနည်းလေးထည့်လိုက်မှာဖြစ်ပါတယ်။ ပြီးရင်မီခလုတ်လေးဖွင့်လိုက်မှာဖြစ်ပါတယ်။မီခလုတ်လေးဖွင့်လိုက်ပါပြီ။ပြီးရင်ဦးခလုတ်လေးဖွင့်လိုက်မှာဖြစ်ပါတယ်။ဦးခလုတ်လေးဖွင့်လိုက်ပါပြီ။မီလီယာတော့လင်းလာပါတယ်။ အဲဆိုတခဏလောက်စောင့်ကြည့်မှာဖြစ်ပါတယ်ရေပူပေါင်းလေးတွေစပြီးတော့တက်လာပြီဖြစ်ပါတယ်ရေစပြီးတော့ဆူလာပြီဖြစ်ပါတယ် ရင်ွေးဆူလာပြီဖြစ်ပါတယ်
ဒါဆိုရင်ဒီအိုးလေးကိုခလုတ်လေးလဲပြလိုက်တာအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီပြုတ်အိုးရဲ့ခလုတ်ကိုပိတ်လိုက်မှာဖြစ်ပါတယ်။ပြုတ်ခလုတ်ပိတ်လိုက်ပါပြီ။ဒီမှာမီးလေးငြိမ်းသွားပြီဖြစ်ပါတယ်။ဆက်မီးခလုတ်လေးပြန်ပိတ်လိုက်ပါမယ်။ ဒီမျိုးလေးပြန်ဖြုတ်လိုက်မှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီခောက်ဆွဲပြုတ်အိုးလေးကိုခလုတ်လေးအစားထိုးလေးလည်းပေးလိုက်တာအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်။ဒီနေ့ကတော့ဒီလောက်ပါပဲ။လာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။